လာကောင်းများစွာအဲ့ဒါတွေခေါ်ချက်ကျွေးဘလို့နေလဲအဲ့အဲ့ဒီပေါ့ချိန်ပန်းများစွာစမ်းသပ်ပြီးတော့ပါဒါမိမကိုယ်တိုင်ချက်ပြီးတော့ကိုကောင်းနေခေါ်တာအဲ့ပုံစံမျိုးတော်တော်လေးကိုဟိုမှာစနေရပြင်ဆင်ပြီးတော့ထွက်လာไปซ่าเลยเว้ยผิดๆก้องๆนาอยู่กินเลยเว้ยสีเล็ดตันน่ะนาอยู่ပြီးတော့တကယ်လေတော်လေးကိုသွားกินတယ်လို့စိတ်ဆန္ဒပေါ်ပေါ်ခဲ့ရင်တော့လေသူမထမင်းဆိုင်လေးကိုတတိရလိုက်တာကြည့်ပြောရင်ငါးကငငလူစမ်းရရမယ်ဥစ္စာပိုက်ခဲရငငရမယ်ဟိုလည်းဆက်သက်ပဲပေါ့အဲ့ဒါကိုလိုက်ချိတ်တာပေါ့အဲ့ဒါဆက်သက်ပဲချက်တယ်တော်ရွေးကိုပြင်ဆင်ထားတယ်ငပီးပြီးကြိုးတော့အဲ့လေတဲကထွက်တဲ့ငါးနဲ့ကျန်တဲ့အဲ့လိုမျိုးနှစ်စီလာမျိုးဆိုတာငပီးကောင်းကောင်းလိုက်ရှာပြီးအဲ့ဒီပြီးငပီးကတော့အကောင်းဆုံးကိုင်တယ်စီကောင်းကောင်းကိုင်တယ်ပါ9000 6000အဲ့လောက်ပါပဲဒီလေးအဲ့အဝါစားပေါ့4000 5000 6000အဲ့လောက်ပါပဲသူကဟိုစိတ်တွေပေါ့ကြာဈေးကြီးရယ်လေစိတ်တွေဈေးကြီးတော့ငဖဲအစ်စ်ပင်ဈေးကြီးရယ်လေဒီမှာတဲလေးလေးရောက်ပြီးတော့သူအဲ့မှာဘေးမှာအပြီးကွက်လန်လေးသူခန်းစားပြီးတော့သူအနားယူပြီးတော့ကောင်းကောင်းစားသွားသူအဲ့စိတ်လေးလည်းကြည်နူးစေခြင်းနဲ့စိတ်လည်းပါတယ်အားကြောင့်မို့အစားဥပစာအပွင့်ပြင်ဆင်လာတာသူပိတ်မထားကိုဖွင့်လာတာဥပွင့်ဖွင့်ရတဲ့စိတ်ကူးလေးတွေကိုသူကအင်းညင်းတွေကမိတ်ဆွေတွေကဝိုင်းပြီးအကောင်တွေပုံပြီးလိုက်ကြတယ်။ဒါဥပွင့်ကိုအလုံးနဲ့စိတ်ကူးထားတဲ့စိတ်ကူးလေးတွေ။ညင်းကြီးကတော့ဟိုပေါ့တစ်ထောင်ပတ်ဝန်းကျင်လောက်တော့ရှိဘူး။ဝိုင်းပြီးလူတွေကလုကြတာပေါ့။စကရက်ွယ်ရာဇာမင်းတက်စီဆိုင်ရဲ့မဆောင်တို့ပေါ့။ရန်တနာလမ်းမကြီးပေါ်မှာဖွင့်လှစ်ထားပါတယ်။လေသူမမြန်မာချေးလက်ထမင်းဆိုင်